Hey ဒီလောကကြီးထဲမှာအလိုအဆုံးပါလဲသွားမေးကြည့်လိုက်ခလေးတောင်သိတယ်ပြန်ဖြေလိမ့်မယ်ချစ်ချင်းမြတ်တာလို့ပြန်ဖြေလိမ့်မယ်ပြီးတော့သိပါပြီဒါပေမဲ့လိုက်မှမလုပ်တာလက်တွေ့မလုပ်တဲ့အခါကျတော့ဒီကဘာကြီးမှာဒီနေ့ဘာတွေဖြစ်နေလဲလက်ကြည့်လိုက်ချစ်တတ်ဖို့လိုတယ်ဟုတ်တယ်နော်ဘာဖြစ်လဲချစ်တတ်ဖို့ချစ်တတ်ဖို့ကဲခွင်လို့တတ်ဖို့လူတွေလွယ်လဲပြောတယ်လက်တွေ့ကြလိုက်ရှောက်ဖို့ကြတော့လူတွေတကယ်ခက်ကုန်တယ်ဟုတ်တယ်နော်ဝိုးမချစ်တယ်လို့ခွင်မလို့ကဲလူတွေပူလောင်ခြင်းတဲ့ဝဲတွေ့လားချင်းကနေတယ်ဟိုကလေးလေးတွေရဲ့မိုးနေတဲ့ကိုဘယ်သူကြမှာလဲပြောစမ်းဝဲလို့နဲ့ကပြောနေလက်တွေမှာလူတွေအချိန်လွဲခဲ့တယ်ကဘာမြေဟာငိမ့်ချမ်းမျောလင်းနေနေတဲ့တွေမှာအရေးကြီးဆုံးကချစ်တတ်ဖို့ပဲဝဲလို့နဲ့ကပြောနေလက်တွေမှာလူတွေအချိန်လွဲခဲ့တယ်ကဘာမြေဟာငိမ့်ချမ်းမျောလင်းနေတဲ့တွေမှာအရေးကြီးဆုံးကချစ်တတ်ဖို့ပဲချစ်တတ်ဖို့နော်အရေးကြီးဆုံးကအလိုအဆုံးကတော့ချစ်ချင်းမြတ်တာလောက်ရမှာတော့ချစ်တတ်ဖို့မမေ့လိုက်တဲ့ကောင်တို့ရေဝေးခွင်လို့တတ်ဖို့လူတွေလွယ်ပြောတယ်လက်တွေ့ကြဟဲ့လိုက်ရှောက်ဖို့ကြတော့ကဲလူတွေတကယ်ခက်ကုန်တယ်ဟုတ်တယ်မလားဟေးချစ်တယ်လို့ခွင်မလို့ကဲလူတွေပူလောင်ခြင်းတဲ့ဝဲကဲချင်းကနေတယ်ဟိုးကလေးလေးတွေရဲ့မိုးနေတဲ့ကိုဘယ်သူကြောက်ပါလဲဝဲလို့နဲ့ကပြောနေလက်တွေမှာလူတွေအချိန်လွဲခဲ့တယ်ကဘာမြေဟာငိမ့်ချမ်းမျောလင်းနေတဲ့တွေမှာအရေးကြီးဆုံးကချစ်တတ်ဖို့ပဲပြောနေလက်တွေမှာလူတွေအချိန်လွဲခဲ့တယ်ကဘာမြေဟာငိမ့်ချမ်းမျောလင်းနေတဲ့တွေမှာအရေးကြီးဆုံးကချစ်တတ်ဖို့ပဲအရေးကြီးဆုံးကချစ်တတ်ဖို့ပဲဟုတ်တယ်အရေးကြီးဆုံးကချစ်တတ်ဖို့ပဲမမေ့နဲ့အရေးကြီးဆုံးကဘာဖြစ်လဲချစ်တတ်ဖို့ပဲကဲအားလုံးသမီးလေးချစ်ကြပါချစ်ကြပါအားလုံးတရားအားလုံးချစ်ကြပါချစ်ဟာလာပါရှင်သန်နိုင်ဖို့တို့လူသားတွေချစ်တတ်အောင်ကြိုးစားအတွေ့ဆုံကြရအဒီကပါမြေကြီးချစ်ကြစမ်းဟဲ့အမုံများကိုရက်အမုံများကိုရက်ပြေ No Hey ချစ်စနေမြေကြတဲ့ကဘာကြီးကိုဖန်ဆင်းဟုတ်တယ်မြေကြတဲ့ကဘာချစ်စနေငိမ့်ချမ်းတဲ့က
ကဘာမြေကိုချင်နာရောင်တွေရေးချေကြစို့စံကြောင်းလေးတဲ့တို့ရဲ့ချစ်တွေစီးစင်နေလားအပင်လည်းပြင်းမမြင်နိုင်ပါတဲ့ချစ်ရ